Elia ha mosoma tiao si wo yao twa de Zareta myo ma shin mosoma phaya ga pyo lo twa da phaya ga pyo de Elia ri myo ma shin mosoma si wo twa ba tu wo min go sa sia pho pyin sin pe me phaya ga alo pyo lo da Elia twa lai da ho le yao go mai ma tu chwe ya man man naw tu ma ti phaya kan pyo lo min go chwe wo pyin sin pe tha de hallelujah bo da mai ho twa ro ho wa lu ba ti la chwe ya me man naw ma ti u da kha le cha ya no chuma ro le alo myo phit tat de phaya ga chwe me so lo da twa lai da ho yao ro chwe me lo wa chwe chwe ya me man naw tu wa tu ma ti u phit na no a ro Elia ba lo wa le so a ri a myo ta mi yo nga twa de yi ta khwe yu kai be ba အဲ့အမျိုးသမီးကလည်းရေးဆိုတော့လည်းရပါတယ်ဗောရေးသွားခတ်ပြီးတော့ယူပေးတယ်ခဏလေးလေးကြာနောက်တစ်ဆင့်တက်သွားတယ်ငါတို့မုတ်သွားလို့တယ်ဘယ်တလို့ငါတို့မုတ်သွားလို့အမျိုးသမီးပါပါခုနပြောရရေးဆိုတော့လွယ်တော့သူကလည်းလုံပေးတာဗောအခုကမုတ်ဆိုတော့ပါတော့ဖြစ်သွားဘာဖြစ်လို့လဲဆိုတော့ဒီအချိန်ကအလွန်အစာခေါင်းပါနေတဲ့အချိန်လူတွေကစားစရာမရှိလို့သေနေငတ်ပြီးတော့သေနေတဲ့အချိန်ဖြစ်တယ်ဒါပေမဲ့အဲ့ဒီမှာElia ကလာပြီးတော့သူ့ကိုပြောတာငါ့ကိုမုတ်လုပ်ပေးပါလို့ပြောရရင်သူ့အတွက်တတော်ကိုခက်ခဲတဲ့ကိစ္စပြီးတော့အဲ့ဒီမုတ်ကလည်းသူ့နဲ့သူ့သားစားဖို့နောက်ဆုံးညစာဒါကိုပေးလိုက်ရင်မရှိတော့ထပ်ပြီးတော့မရှိတော့ဘောရောအမမစားရင်ပြီးတော့နောက်ဆုံးလက်ချက်ကျမပြောသလိုနည်းနည်းလေးပဲချက်ဒါပေမဲ့ဆွေသေးလားအံ့ဩစရာကောင်းတယ်เอเลียပြောတယ်ဟုတ်တယ်မင်းရဲ့နောက်ဆုံးလက်ကျန်ဖြစ်ပြီမင်းငါ့ကိုကြွေးလိုက်မင်းငါ့ကိုကြွေးလိုက်မယ်ဆိုရင်မင်းရဲ့မုတ်အပေါ်မှာငါကောင်းချီးပေးမယ်ကောင်းချီးပေးမယ်ပြောပါကောင်းချီးပေးမယ်ဘာလို့မလဲအမြဲတမ်းမှာယေရှုတော်ချီးမွမ်းမယ်เอเลียလက်ထဲကိုရောက်လာเอเลียယေရှုတော်ချီးမွမ်းမယ်ဟာလေလုယအဲ့လိုမျိုးယေရှုတော်ချီးမွမ်းလိုက်တဲ့အခါမှာဘာဖြစ်မယ်လို့เอเลียပြောလဲဆိုရင်မင်းရဲ့မုတ်နဲ့စီထဲမှာမယောရတော့မုံညံ့နေစဘတော်မှမယောရတော့ဝါအဲ့ဒါဘာလဲပြန်ဖြည့်ပေးခြင်းခံရတဲ့ဘိတ်သိမ့်ဖြစ်တယ်ပြန်ဖြည့်ပေးခြင်းခံရမင်းစီနဲ့မင်းမုံညံ့ဟာအမြဲတမ်းပြန်ပြေးလာတယ်ဒါနဲ့ဒီအမျိုးသမီးကလည်းယုံကြည်ဒါကြောင့်အရန်အရေးကြီးတယ်ပရိုဖက်တော်ကိုယုံကြည်ဖျားစကားကိုယုံကြည်အဲ့ဒီမျိုးသမီးကယုံကြည်ပြီးတော့ဘာလုပ်လိုက်လဲဆိုတော့သူအဲ့ဒီမုတ်ကိုအေလိယောက်ချူလိုက်ခဏနေတဲ့နေကိုအေလိယပြောတဲ့အချိန်မှာမိဖို့ကြောင့်တွားကြည့်ပါမင်းရဲ့မုတ်ညက်အိုးနဲ့စီအိုးကိုတွားကြည့်အကုန်စီရအောင်တွားကြည့်လေးကြည့်ရောစီလေးမရောဟာလေလုယာပုံပြီးအံ့ဩစရာပြောမယ်နော်အဲ့ဒီမုတ်ညက်နဲ့စီကမရောတာကတရက်ပဲမဟုတ်၃နှစ်နဲ့၆လပတ်လုံးအစာခေါင်းပါတယ်အဲ့ဒီကာလပတ်လုံးသူတို့မုတ်ညက်နဲ့စီကအမြဲတမ်းပြန်ပြည့်အမြဲတမ်းပြန်ရောက်လာအမြဲတမ်းပြန်ရောက်လာဟာလေလုယာအမြဲတမ်းပြန်ရောက်လာတယ်အဲ့ဒီအန်အိုစီယာပြောမယ်သူအစတော့ကအဲ့ဒီမုံညက်ကဘသူပဲစားလို့ရလဲဆိုတော့သူနဲ့သူ့သားနှစ်ယောက်ပဲစားလို့ရတယ်ဒါပေမဲ့အခုအိုးလေးကိုပြန်ပြန်ရောက်လာတဲ့မုံညက်ကလေသူပေးလောက်တလောက်ပဲမဟုတ်တော့တိုးပွားလာအေလီယာရောဒါရောအမေရောသူတို့အိမ်သူအိမ်သားလို့ပြောထားတယ်တဘောပါလေသူအိမ်မှာရှိအမျိုးတွေလည်းဖြစ်ဖြစ်နိုင်တယ်။ဦးလုံးပေးတဲ့လူတွေလည်းဖြစ်ဖြစ်နိုင်တယ်။အိမ်မှာရှိတဲ့အိမ်သူအိမ်သားအပေါင်းဟာအဲ့ဒီမုံညက်နဲ့စားလို့ရတယ်။တဘောပါလေ increase ပြန်လာတိုးပွားလာတယ်။တိုးပွားလာတယ်ပြီးတော့မလျော့ဘူး။ပြောပါတိုးပွားလာတယ်မလျော့သွားဘူး။မလျော့တော့အမြဲတမ်းပြန်ပြေးလာ။အမြဲတမ်းပြန်ပြေးလာတယ်။ Wow အဲ့ဒီဘိတ်သိမ့်ခြင်းနဲ့မှဘုရားကကျွန်မတို့ရှင်သန်စေခြင်းသာဖြစ်တယ်။Hallelujah! ဖယားကရီဘိတ်သိချင်းနဲ့မှာကျမတို့ကိုတွာလာစေခြင်းနဲ့ဘယ်တော့မှမယော့ရဘူးပြောပါငါဘယ်တော့မှမယော့ရဘူးငါဘယ်တော့မှမကုံသွားဘူးအမြဲတမ်းပြန်ပြန်ပြေးလာမယ်ငါရဲ့ခွန်အားတွေပြန်ပြေးလာမယ်ငါရဲ့ကောင်းချီးတွေပြန်ပြေးလာမယ်ငွေကြေးတွေပြန်ပြေးလာမယ်ဘိတ်သိချင်းတွေပြန်ပြေးလာမယ်စုခြေစုတွေပြန်ပြေးလာမယ် Hallelujah! အချိန်တွေပြန်ပြေးလာမယ်အော်ငါဘယ်တော့မှနောက်မကျဘူးHallelujah! Hallelujah! ဘာကြောင့်လဲသင်ဟာပေးတဲ့အတွက်ကြောင့်အမြဲတမ်းမှသင်ဟာကစီနေပြီးတော့မနေဘူးပေးတဲ့အတွက်ဘုရားကဘာဖြစ်လို့လဲသင်ပြန်ဖြည့်ပြန်ဖြည့်ပြန်ဖြည့်မယ်